ကျွန်တော်လျှောက်ပြီးတော့မှအကုတ်ပြောလာဗျကျွန်တော်ဒီလာလျှောက်တယ်ကျွန်တော်ဒီပထမရက်တောင်လာကက်စတင်ကိုဝင်ပြီးတော့မှအကုတ်ဖုန်းဆက်ပြီးပြောလာဗျဒီဆိုင်မှာတေတီကိုကြော်ရဲဘူးမှမရှိနဲ့နော်အားလုံးသမင်းနဲ့တော်ရဲတာလားကျွန်တော်ကျွန်တော်ပိုင်ဝန်ညီလို့မသိဘူးဗျကျော်ကိုရန်ကမပြောဘူးကျော်ကိုရန်ကလည်းအဲ့လိုမင်းပိုင်ဝန်ညီပါဘာဖြစ်တယ်ညာဗျအဲ့လိုပြောရင်ကျွန်တော်မကြိုက်ဘူးဗျကျွန်တော်ကလည်းကျောင်းကိုဘုံပြေဘုံပြေအဲ့လိုမျိုးပဲခေါ်စေချင်တယ်အဲ့လိုပိုင်ဝန်ညီပိုင်ဝန်ကျွန်တော်မှနာမည်နဲ့နော်အဲ့လိုမျိုးကိုကိုလောင်ရဲမိတာတော့မိတာပါပဲဗျဒါပေမဲ့ဟုတ်ကဲ့မင်္ဂလာပါဗျကျွန်တော်ဒီမှာဝင်ပြိုင်ခဲ့တာတော့ကျွန်တော်ရဲ့အနုပညာတက်လန်းတော့ပြီးတော့ကျွန်တော်လှုပ်ချင်တဲ့အနုပညာကိုလည်းပြသခွင့်ရတဲ့အတွက်အားကြောင့်မို့ကျွန်တော်ဝန်ခံခဲ့တာပါဗျဟုတ်စိတ်လှုပ်ရှားတော့ကျွန်တော်အားကြတဲ့ဒိုင်းရေးပါတယ်ပြီးတော့ဝိုင်းကျုပ်ဆောင်ကြီးရဲ့အရှိမကျုပ်ဆောင်ပြရတဲ့အတွက်အရန်စိတ်လှုပ်ရှားဒူးတောင်တုံနေကိုရအဲ့လောက်ထိနှလုံးတွေဆိုဒူးဒူးဒူးနဲ့ခုံရအဲ့လိုမျိုးတွေကိုစိတ်လှုပ်ရှားတာဗျဟုတ်အလုံးသိစဒီဇိုင်းဘူးမခေါ်လာတဲ့နေလို့ဒီဇိုင်းမှာချမ်းချစ်ချက်နဲ့ဒီဆိုင်မှာတေတီကိုကြော်ရဲဘူးမှမရှိနဲ့နော်အားလုံးသမင်းနဲ့တော်ရဲတာလားကျွန်တော်အိမ်မှာဒီမှာပြိုင်ဖို့အိမ်မှာလေ့ကျင့်တာတော့ကာရီတာတစ်မျိုးပေါ့ဒါပေမဲ့ဒီထက်ရောက်သွားတော့အားလုံးရဲ့စိတ်လေးနဲ့ကျွန်တော်လည်းတစ်ခါမှမလုပ်တစ်ခါမှမလုပ်ဘူးတဲ့ပုံစံမျိုးရွေးချယ်ခဲ့တယ်ပေါ့ဗျာဒါပေမဲ့အကောင်းဆုံးတော့ကျွန်တော်လုံးဆောင်ခဲ့ပါတယ်ဟုတ်ကိုကကိုယုံကြည်မှုဆိုတော့50-50ပဲကြာအဲ့လိုအများကြီးမဟုတ်ဘူးအဲ့ဒါအကောင်းဆုံးကြိုးစားခဲ့တယ် pressure တော့အဲ့လိုတိတ်မရှိပြင်မဲ့ကိုရဲ့အဲ့လိုဘာလို့ပြရမလဲဆိုပြီးတော့တွေးတာပြီးတော့အချိန်တိတ်မရတာပြီးတော့အရန်စိတ်လှုပ်ရှားတဲ့စိတ်နဲ့ဆိုတော့ပူဆိုးတယ်စဉ်းစားလို့မရတာတွေအဲ့လိုမျိုးတွေတော့ကြုံတွေ့ရတယ်ဗျာဟုတ်အာခုံတာပေါ့ဗျာဘာဖြစ်လို့လဲဆိုတော့ဒီရွှေကြိုးလာပြိုင်တဲ့လူတွေအားလုံးကလည်းကိုတက်ချောအချောလာတွေပေါ်တယ်အားလုံးကလည်းအချောလေးလာလေးပဲအားလုံးကနောက်ပြီးတော့ကိုတက်တော်တဲ့လူတွေတက်တဲ့လူတွေပဲဆိုတော့ကတိုင်းကတော့အကောင်းဆုံးခဲကရွေးမယ်လို့တော့ကျွန်တော်ထင်တယ်ဗျာဟုတ်ကဲ့ပါအများကြီးတော့မျှော်လင့်ထားပါတယ်ဗျာဘာဖြစ်လို့လဲဆိုတော့ editor လည်းကျွန်တော်ဘယ်လိုပြောရမလဲအများကြီးလည်းမျောလင့်ထားတယ်ပြီးတော့အဲ့လိုရွှေကြိုမှာပါရတဲ့အတွက်လည်းဒီကျွန်တော်တို့ရဲ့အနုပညာလောကရဲ့စုပန်းကိုင်ရတဲ့အဲ့ပါလေအဓိက main စုဖြစ်တဲ့ Academy ရွှေကြိုရွှေစင်ရုပ်ထုကိုကင်ပြီးတော့လက်ဆက်ကမ်းပေးရမယ်ဆိုတော့တော်တော်ပြောပါရတော့ဟုတ်ပြောတော့ကိုကိုကတော့လူပြင်းမတွေ့ဖြစ်ပေမဲ့ဖုန်းလေးတော့ဆက်ဖြစ်ပါလေဗျဟုတ်နေတော့ကျွန်တော်အားပေးရယ်သူကျွန်တော်ဒီလိုရေးလုတ်ပြနိုင်တော့သူဂုံယူရယ်လို့ပြောရယ်ဗျဟုတ်ကဲ့အရန်ဂုံယူရယ်ဗျဘာဖြစ်လဲလဲဆိုတော့ကိုကကဘာတိထိုးပေါက်သွားနိုင်တာဆိုတော့လေအများကြီးအများကြီးလဲကျွန်တော်တက်လဲအထောက်အကူဖြစ်တယ်ပြီးတော့သူရှောက်ခဲ့တဲ့လမ်းအရန်ပင်မန်းတယ်ဆိုတော့ရန်စ조사ခဲ့တယ်ဆိုတော့အရာမြင်တယ်ဗျဟုတ်ကိုကိုတိုင်းလောက်ရတဲ့အချိန်ကြတော့ဟုတ်ကိုကကိုဝါသနာပါတာဗျအနုပညာကြတော့ကိုကကိုဝါသနာပါတယ်ဒါပေမဲ့ကျွန်တော်ကတော့ဘာဖြစ်လဲဆိုတော့ဝါသနာပါပေမဲ့ကျွန်တော်မပြောရဲဘူးအိမ်ကိုကျွန်တော်ဓာကြီးကိုလှုပ်ချင်ပါတယ်ဆိုပြီးတော့မပြောရဲဘူးပြီးတော့ကျွန်တော်ရုပ်ကျွန်တော်ပုံစံနဲ့ကြတော့ကျွန်တော်အရန်ချော့ရဲတဲ့မပါဘူးဗျအဲ့တော့ငါဒီလောကကြီးကိုဓာကြီးကိုလုံနိုင်အဆင်ပြေပါ့မလားဒါပေမဲ့နောက်ဆုံးမှတော့ကျွန်တော်တန်ိတ်ခံချခဲ့တယ်ဘာလို့ငါမလုံနိုင်ရမှာလဲငါဘာလို့မလုံပြနိုင်ရမှာလဲဆိုတဲ့စိတ်နဲ့ကျွန်တော်ဒီလောက်လုတ်ခဲ့တာပါဗျဟုတ်သူကတော့ကိုကတော့စူးစမ်းဖို့အဓိကပြောတာပေါ့နော်ဘာပဲလုတ်လို့အဖေနဲ့အမေမမေ့နဲ့ဖခင်ကမမေ့နဲ့ကျန်တာရဲ့အားလုံးကသူနောက်ကရှိပေးမယ်အားလုံးသူလိုက်ဖြည့်စီပေးမယ်အားလုံးပေါ့ဗျာနောက်ကနေပံ့ပိုးပေးမယ်ကျွန်တော်စူးစမ်းမှုပဲသူ့လုတ်ပေးဟုတ်အဲ့လိုမျိုးပါပဲအာညီကိုဆက်ဆံရကြတော့အကူနဲ့ညီလိုပါပဲကိုကတော့အနောက်ကနေပံ့ပိုးပေးနိုင်တယ်အကူအကြီးကြောက်နေတယ်သူကတော့လုံးဝမမမမရက်တီပေးနေတယ်ဗျကျွန်တော်ဟုတ်လားကျွန်တော်ဘာလုပ်ချင်လဲကိုကပြောတယ်ကိုကအကုန်လိုက်လုပ်ပေးတယ်ကျွန်တော်တို့ပညာမစုံရင်သူပညာစုံအောင်ဖြည့်ပေးမယ်ဟုတ်အဲ့လိုမျိုးသဘောမျိုးပါပဲဟုတ်တော်တော်မြင်တွေ့ခွင့်ရတယ်ဗျကျွန်တော်အနုပညာအခုဆိုရင်ကျွန်တော်အနုပညာလောက်တာတစ်နှစ်လောက်ရှိပေါ့နော်တစ်နှစ်လောက်ရှိပြီဆိုတော့ကျွန်တော်အနုပညာလောက်တစ်နှစ်လောက်ရှိပြီဒါပေမဲ့အဲ့ထဲမှာဗျကျွန်တော်အတွေ့အကြုံတွေငါအကိုဒီလမ်းပေါ်ဒီလိုမျိုးဖြစ်အောင်ဘယ်လောက်ထိစ조사ခဲ့ရလဲဆိုတာကြီးကစိတ်ထဲကိုရောက်တယ်ပြီးတော့ဒီသူလုပ်ခဲ့တဲ့အရာရာအလုံးမျက်လုံးနဲ့ပြန်မြင်လာတယ်ဗျဟုတ်ကျွန်တော်ကတော့ကိုရှောက်ခဲ့တဲ့လမ်းပဲလေဗျပြန်ပြင်လို့လည်းမရဘူးအဲ့အတွက်ကြောင့်အကောင်းဆုံးလုပ်မယ်အကောင်းဆုံး조사မယ်အကောင်းဆုံးပရိတ်သတ်ကိုချပြမယ်ကျွန်တော်ရှောက်ပြီးတော့မှအကိုပြောတာဗျကျွန်တော်ဒီကိုလာရှောက်တယ်ကျွန်တော်ဒီပထမရက်တောင်လာကက်စတင်ကိုဝင်ပြီးတော့မှအကိုပုံဆက်ပြီးပြောတာဗျဟုတ်ကိုကိုကတော့အဲ့လိုစူးစမ်းပေါ့နော်ဒီသူတော်မှဒီရွှေကြိုးဆိုတာသူလည်းဒီနေရာပဲတက်ခဲ့တဲ့လူကြောက်အဲ့တော့ကြောက်ကိုကိုကတော့ဒီနေရာမှာပါရတဲ့အတွက်ကျွန်တော်ကိုဂုဏ်ယူရတယ်ဗျဟုတ်ကျွန်တော်လာပြိုင်တဲ့အတွက်လည်း
သူကုန်ယူမယ်လို့လည်းမျှော်လင့်ပါတယ်အဲ့ဒါတော့အခုလက်ရှိပဲပေါ့နော်ဘာဖြစ်လို့လဲဆိုတော့တော်တော်ကျွန်တော်ပိုင်ဝန်ညီလို့မသိဘူးဗျကျော်ကိုတိုင်းကမပြောဘူးကျော်ကိုတိုင်းကလည်းအဲ့လိုမင်းပိုင်ဝန်ညီပါဘာဖြစ်တယ်ညာဗျအဲ့လိုပြောရင်ကျွန်တော်မကြိုက်ဘူးဗျကျွန်တော်ကလည်းကျောင်းကိုဘုံပြစ်ဘုံပြစ်အဲ့လိုမျိုးပဲခေါ်စေချင်တယ်အဲ့လိုပိုင်ဝန်ညီပိုင်ဝန်ကျွန်တော်မှနာမည်နဲ့နော်အဲ့လိုမျိုးကိုကိုလောင်ရဲမိတာတော့မိတာပါပဲဗျဒါပေမဲ့အဲ့လိုတခါတလေကြောက်လေကိုကကိုဖြစ်တည်မှုနဲ့ကိုရှိတာအကောင်းတယ်လို့ထင်တယ်ဗျဟုတ်ပိတ်တဲ့အာလုံးနှစ်သက်မှာစိတ်ချမ်းသာခြင်းကိုကြီးချမ်းသာခြင်းပြည့်စုံပါစေလို့ဆုမောကောင်းတောင်းပါပြီအဲ့အဲတရားစီရင်ကတော့ရန်ကုန်မှာပဲရှိမယ်ထင်တယ်ဗျအဲ့လိုတရားစခန်းဝင်ဖြစ်ဖို့များတယ်ကဲလဲကဲမယ်ပေါ့နော်တရားစခန်းလဲဝင်မယ်ကုတူလဲလုံမယ်ကဲလဲကဲမယ်ဟုတ်အဲ့လိုစဉ်းစားထားပါတယ်ဗျဟုတ်